ဟုတ်ကဲ့အားလုံးပဲမင်္ဂလာပါအဲဒီနေ့ကတော့ကျွန်တော်နည်းနည်းနေ့ဒီနေ့ shooting ရှိတယ်ဗျနည်းနည်းအာသွားရိုက်ပေးတယ်တခုရှိတယ်ဗောနော်ဘယ်ကဟာကိုရိုက်ရမှာလဲဆိုရင်တော့ကျွန်တော်တို့ဒီ PTC ကချောင်းသားလေးတွေကိုသွားပြီးရိုက်မှာဖြစ်ပါတယ်အဲ music video ပုံစံမျိုးလေးဗောနော် studio မှာရိုက်ဖို့ချိန်ထားဖြစ်ပါတယ်အဲ့ဒါသွားမှာဗောနော်ဒါပေမဲ့အခုကအာ17နာရီလောက်ရှိပြီကျွန်တော်ဒီမှာစတင်ကြတခုရှိတယ်ဗောနော်အဲအဲ့ဒါတင်ပြသွားလို့ရှင်အဲ့တော့တောင်းမှာဖြစ်ပါတယ် studio တောင်းမှာပေါ့နော် okay အဲ့တော့အားရမှာပဲတစ်ချက်ကျွန်တော်လက်ပြပါမယ်ကျွန်တော်စာသင်မှုစောင့်နေတာဖြစ်ပါတယ်ကျွန်တော်နည်းနည်းပါစာသင်မှုစောင့်နေတာဖြစ်ပါတယ် okay okay အခုကတော့နည်းနည်း laptop ကတော့ပြန်ရသွားပြီပေါ့နော်အခုက upgrade မြင်တာခဏစောင့်နေရတော့ဘာကိုပြောချင်တာလဲဆိုတော့နည်းနည်းကြောညာနည်းနည်းဝင်နေတာပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီ time မှာရောက်နေတဲ့ message ရတော့ပေါ့နော်message ရရဲ့တာသမီတွေကိုလည်းမျိုးအင်္ဂလိပ်စာ speaking ဘိုင်းနဲ့ပြောရရင် grammar ပေါ့နော်အဲ့လိုမျိုးဘိုင်းနေပြောလို့ရှိရင်အတန်းစာတွေရောပဲ online ကနေပြီးတော့တင် जा ပေးရဲ့ကျောင်းလေးဖွင့်ထားတယ်ပေါ့နော်ကျွန်တော်စီမှာကျောင်းတော့ကျောင်းလို့လည်းပြောလို့ school class ပေါ့နော်အဲ့လို class လေးဖွင့်ပေးထားပါတယ်အဲကျွန်တော်ကျောင်းရဲ့ဒီ Facebook page link ကိုကျွန်တော်အောက်က comment ထဲမှာထည့်ပေးထားမယ်ပေါ့နော်မှန်ပါတယ်အခုကတော့ခဏစောင့်နေရပါတော့အဲမလာသေးလို့ပေါ့နော်ကျွန်တော်နည်းနည်းဒီနေ့ဟိုကကျွန်တော်သင်မဲ့ကျောင်းသားကနည်းနည်းဟိုကအပြင်ရောက်နေတော့ခဏစောင့်နေဖြစ်ပါတယ်โอเคစတင်လို့ပြီးတော့ပါပြီအဲ့တော့ကျွန်တော်တို့ဟိုဘက်မှာသွားပြီးတော့ဒီဗီဒီယိုရိုက်မဲ့ဟာတော့သွားပြီးတော့ပြစ်လိုက်ပါအောင်မယ်ကိုကတော့ဂျိုက်နေတုံးပဲပေါ့နော်အာဘာမှမပီးသေးဘူးတကက်နှစ်ကက်လောက်ပဲပီးနေရပါတော့နောက်တခန်းရိုက်ဖို့အတွက်ဟောရရပြီပေါ့ဆောင်းတာဟာတော်ဆရာဆွေကြိုးဒီလိုပါလားဆွေကြိုးအဒီโอเคကျွန်တော်နောက်ထပ်တကက်ဆက်ပြီးရလိုက်ပါအောင်မယ်โอเคအခုကတော့ကျွန်တော်ဒါဗီဒီယိုရိုက်လို့ပြီးရဲ့အနေနဲ့မုကထလာစားလာပဲဖြစ်ပါတယ်ဘူဝေးလာစားလာပါတော့ဟုတ်စားတော့ပြီးသွားပြီပါဗျာခုနကကျွန်တော်မပြောမိတော့အားလုံးပဲမိကြပါတော့တော့စားကားဗျာနော်ဘိုက်ဝဲအားလုံးပဲမိကြပါအခုကတော့စားလို့ပြီးတော့ကျွန်တော်တို့ဒါကလေးတွေကိုအိမ်တစ်ချက်ပြန်လိုက်ပို့မှာဖြစ်ပါတယ်ဟုတ်ကဲ့ပြီးမှပြန်တွေ့ပါမယ်ဟုတ်ကဲ့အာကျွန်တော်ညကဘယ်လိုပြောမလဲဒီဗီဒီယို editing လုပ်ပြီးတော့ဗောနော်အဲ့မနေ့ရိုက်ခဲ့တဲ့အာ music video ကို music video short film တစ်ချင်းပေါ့ဗျာအဲ့ရိုက်ခဲ့တဲ့ဟာလေးကိုကျွန်တော် edit လုပ်ပြီးတော့ဘယ်လိုပြောမလဲကျွန်တော် video တော့မတင်ပြဘူးဗောနော်အာ2ရက်လောက်ကြာသွားပါဗောနော်ရိုက်တဲ့နေ့နဲ့ edit လုပ်တဲ့နေ့နဲ့အဲ့တော့ကျွန်တော်အခု video ကတော့တက်သွားပါပြီအဲဆိုတော့ကျွန်တော်အဲ့နေ့ကနည်းနည်းstudio မှာနည်းနည်း studio ခန်းမှာပေါ့နော်နည်းနည်းရှုပ်ပွားသွားတာနည်းပြောလို့ရှိရင်ကျွန်တော်ဒီနေ့ကျွန်တော် YouTube အတွက်ကျွန်တော် video သွားရစီပါတယ်အဲ့တော့ကျွန်တော်အိမ်ကထွက်လာဖြစ်ပါတယ်အခုက7နာရီ9နာရီတော့ရှိပြီပေါ့နော် okay အော်ကျွန်တော် studio သွားလိုက်ပါအောင်မယ okay ကျွန်တော် studio ရောက်ပါပြီအဲ studio ကနည်းနည်းလေးဟိုဟာဘယ်လိုပြောမလဲနည်းနည်းရှုပ်ခွာနေတယ်ပေါ့နော်အဲ့ဒါလေးကြီးရှင်းရအောင်မယ်ဒီနေ့ကကျွန်တော်အချိန်သိမရဘူးပေါ့နော်ဒီ blog ကိုကျွန်တော်ပြီးအောင်ရိုက်နေရပါတော့ဘာလို့ဆိုကျွန်တော်ခုနေ့ကအဲရိုက်ပြီးတော့ကျွန်တော် deadline ဖြစ်နေပေါ့နော်မပြီးသေးဘူးအဲ့တော့
ဒီ blog ကျွန်တော်ပြောင်းနိုင်နေတာဖြစ်ပါတယ်အပြုလို့ရှိရင်ကျွန်တော်ဒီမှာဒါပြန်ဆင်ရအောင်မယ်ပေါ့နော်ပြောင်းခုံနေလဲဟိုဘက်ရောက်တာအကုန်ရွှေ့ထားအဲ့တော့အဲ့ဒါတွေကိုပြန်ရွှေ့ပြီးတော့ကျွန်တော်အခုနောက်ထပ်ဗီဒီယိုတော့ပေါ့နော်ကျွန်တော်အစီအစဉ်တစ်ခုဆွဲထားတယ်ပေါ့နော်အဲ့ဒါဘာလဲဆိုရင်ဒီကျွန်တော်နည်းနည်းပြောလို့စဉ်းစားနေတဲ့ဟာလေးပေါ့နော်ဘာလဲဆိုရင်ဒီ blogger တယောက်လို့ဖို့အတွက်ပေါ့နော်ဒီသင်တန်းတက်ကမလားဒါမှမဟုတ်ရှင်ကိုယ့်ဘာသာကိုဘယ်လိုမျိုးလေ့လာမလဲပေါ့နော် YouTube မှာအဲ့တော့အဲ့လိုမျိုးတွေနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ကYouTube မှာအဲ့လိုမျိုး free လေ့လာတဲ့ဟာတွေကြတော့ဘယ်လိုပြောမလဲတနေရာတိုင်းမှာစုံစုံနေနေတဲ့အဲ့လိုမျိုးလို့ပြောရတယ်။အဲ့လိုမျိုးနည်းနည်းရှားတယ်ပေါ့နော်မရှိဘူးလို့မဟုတ်ပါဘူးရှိပါဒါပေမဲ့ရှားတယ်ပေါ့နော်။နောက်တစ်ဆုံးဒီကျွန်တော်ဒီမြန်မာ YouTuber တွေကသင်ထားတာမျိုးမရှိဘူးဆိုရင်လည်းကျွန်တော်အနေနဲ့ဒီနိုင်ငံတခြားရှားနိုင်ငံ YouTuber တွေကိုကြည့်ရမယ်ပေါ့နော်။အဲ့တော့ဒီအဲ့လိုကြည့်ဖို့အတွက်လည်းဘယ်လိုပြောမလဲဒီအင်္ဂလိပ်စာလေးစကေးရအောင်အဲ့လိုမျိုးကျွန်တော်လိုအပ်တယ်ပေါ့နော်အဲ့တော့အဲ့လိုမလို့အဲ့လိုသိပြီးတော့ဒီ listening သိပြီးတော့ကောသိ listening သိပြီးမကောင်းသေးဘူးဆိုရင်တော့အဲ့လိုလူတွေတော့ပေါ့အဓိကတော့ listening သိပြီးမကောင်းတဲ့လူတွေအတွက်ကျွန်တော်အနေနဲ့စီးစင်းခုဆွဲတာပေါ့နော်အဲ့ဒါဘာလဲဆိုရင်ဒီ YouTuber ဘယ်လိုလုပ်မလဲဆိုတဲ့ဟာကိုကျွန်တော်အနေနဲ့ဘယ်လိုပြောမလဲသင်တန်းပုံစံမျိုးပေါ့နော်ကျွန်တော်အခုမှစလုံးမဲ့လူအတွက်အဆင်ပြေပဲပေါ့နော်အဲ့ကနေပြီးတော့ကျွန်တော်ဒီနောက်ဆုံး level ထိပေါ့နော်ကျွန်တော်ဘလိုမျိုးလုပ်မလဲပေါ့နော်အဲ့ဒါကိုကျွန်တော်အနေနဲ့ဒီအပိုင်းပိုင်းနေတယ်သူဒီအပိုင်းပိုင်းလိုက်ခွဲပြီးတော့ကျွန်တော်တင်းမှာဖြစ်ပါတယ်အဲ့တော့ i program ကိုကျွန်တော်စဉ်းစားပြီးတော့ကျွန်တော်အခုစပြီးတော့အကောင့်နဲ့ပုံမှန်ဖြစ်ပါတယ်ဒီနေ့အဲ့တော့ဒီနေ့ကျွန်တော်စပြီးတော့ i attend ကိုကျွန်တော်စပြီးပြီးရောရမှာဖြစ်ပါတယ်attend ဆိုတာထက်ကျွန်တော်ကဒီ attend လို့ပြောရလဲဆိုတော့ကျွန်တော်ဘယ်လိုပြောမလဲဒီတစိမ့်ချင်းမျိုးကျွန်တော်ဗီဒီယိုလုပ်အောင်ဖြစ်ပါဗီဒီယိုလုပ်အောင်မှာဖြစ်လို့ပေါ့နော်အဲအဲ့တော့ကျွန်တော်ဒီ class fee ပေါ့နော်အဲ့တော့အတန်းလို့ပြောရတဲ့ကျွန်တော်တို့ကဒီလိုမျိုးသင်တန်းကြီးတွေပါအဲ့လိုမျိုးမရှိဘူးပါကျွန်တော် Facebook ဒီ YouTube မှာကျွန်တော် free တင်ပြမှာဖြစ်ပါတယ်ပြောလို့ရှိရင်ကျွန်တော် Facebook မှာကျွန်တော် link တင်ပြမှာဖြစ်ပါတယ်ကျွန်တော်ရဲ့ personal account ကောပြောလို့ရှိရင်ဒီကျွန်တော်ဒီ Facebook page မှာရောပေါ့နော်တင်ပြမှာဖြစ်ပါတယ်ပြီးတော့လို့ရှိရင်ကျွန်တော်နောက်တစ်ခုအနေနဲ့အရင်တုန်းကကျွန်တော်သုံးခဲ့တဲ့ဒီ Mr. Food Blog ကိုကျွန်တော်ပြန်ပြီးတော့ blog တွေပြန်ပြီးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့နောက်ဗီဒီယိုရရင်ကျွန်တော်ဒီ Facebook က Mr. Food Blog မှာလည်းတင်မှာဖြစ်သလိုကျွန်တော်ရဲ့ဒီ YouTube Channel မှာလည်းဆက်ပြီးတင်မှာဖြစ်ပါတယ်အဆိုကျွန်တော်တို့ဒီခန်းလေးချက်ရှင်းလိုက်ပါဘောနော် Okay ဆက်တော့စတဲ့ပြန်ချမှာဖြစ်ပါတယ်ဟုတ်အဲ့တော့အခုကတော့ကျွန်တော်ဒါတာမန်စတေဂျ်ပြဆိုင်ပေါ်ရအောင်နော်အောက်ကကျမ်းမြင်နေပါလေကတော့မရှင်းရသေးဘူးပေါ့နော်ဒီနေ့ကကျွန်တော်ချိန်သိမ့်မရတော့ကျွန်တော်နောက်နေ့မှပဲခန်းတော့ရှင်းပါတော့မယ်အဲဆိုတော့ခုကကျွန်တော်ရှင်းပါဒီတိုင်းမဲ့ဒါ diffuser တစ်ခုပဲရှိသေးရပေါ့နော်အဲ့တော့ကျွန်တော် diffuser နဲ့ပြီးသွားလို့ရှိရင်နောက်တစ်ခုပေါ့နော်ဒီကြောင်းစင်းပေါ့နော်ဒီကောင်းနဲ့ဒီကောင်းနဲ့ပေါ့နော်ဒီကောင်းတော့ကျွန်တော်တော့မတက်တော့ပါဒီကောင်းကြောင်နဲ့တက်လိုက်ရင်နည်းနည်းမီးလင်းအောင်နည်းနည်းတော့ယော့ရတယ်ဒါပေမဲ့ပို့ပြီးတော့ like ကပို့ပြီး soft ဖြစ်တယ်ပေါ့နော်ကျွန်တော်အခုဒီတိုင်းမြင်ရမှာဖြစ်ပါတယ်ဒါကိုကျွန်တော်နောက်ထပ်ဗီဒီယိုရမှာပဲတက်ပါတော့မယ် Okay အဲ့တော့ဒီနေ့ဗီဒီယိုလေးကတော့ clock ပါပဲပြီးရလို့ရှိရင်ကျွန်တော်ခုနေ့ကရိုက်ခဲ့တဲ့ဒီဗီဒီယိုလေးကိုမိတ်ဆွေတွေနဲ့ကြည့်နေဆိုရင်ကျွန်တော်ကွန်မန့်မှာကျွန်တော် link ထည့်ပေးထားပါမယ် Okay အဲ့တော့မိတ်ဆွေတွေနဲ့အဲ့လိုမျိုးအင်္ဂလိပ်စာ class တွေပြီးရလို့ရှိရင်ဒီတခြားတန်း class တွေပေါ့နော်အဲ့လိုမျိုး online ကနေပြီးတော့သင်နေနေဆိုရင်ကျွန်တော်ရဲ့ဒီ
page messenger ကို လာ ပြီး တော့ ပြော ပြလို့ ရ ပါ တယ် time မှာ နေ တဲ့ လူ တွေ အတွက် ပို့ ပြီး တော့ ဝါ ဖြစ် တယ် ပေါ့ နော် မြန်မာ နိုင်ငံ နေ တဲ့ လူ တွေ အတွက် ဆို ရင် တော့ ကျွန်တော် အနေ နဲ့ ဟို တခြား သော need တွေ နဲ့ မျိုး ပြန် ပြီး တော့ ဆရာမ တွေ ပြန် လွှဲ ပေး တာ မျိုး ရှိ တယ် ပေါ့ နော် time မှာ ဆို ရင် တော့ ကျွန်တော် ဒီ အိမ် မှာ လာ တင် တဲ့ ခလေး ရ ကျွန်တော် အနီး နားပတ်ဝန်းကျင် ဆို ရင် တော့ မျိုး အိမ် မှာ လာ တင် လို့ ရ တယ် ပေါ့ နော် ဒါပေမဲ့ အနေ နဲ့ ဝေး တဲ့ ခလေး ဆို ရင် တော့ ကျွန်တော် အနေ နဲ့ ဒီ online class တွေ နဲ့ တင်ပါတယ် okay အဲ ကျွန်တော် အားလုံး နောက် video မှာ ပြန်လို့ ရ ပါမယ် bye bye